ခက်လွယ်လွယ်ပါပဲနော်ဟိုပုံလေးပုံဆရာတို့စတွေ့အရေးကိုသရှိတ်လို့ခေါ်တယ်နော်အရေးမှာသူတို့ထိုင်ပြီးတော့စာဖတ်တယ်ပေါ့နော်ပုံလေးမှာသူတွေ့ရတယ်ဒါလေးကို preposition လေးဖြစ်တဲ့ in in on in at in လို့သုံးရမလဲ in ဆိုတဲ့စလုံးလေးအကြောင်းစာတွေ့ပါလေအော်ဒီလိုလေးသုံးပါ in the rain in the sun in the shade in the dark မိုးထဲမှာ in the rain နေရောင်အောင်မှာ in the sun ရေအောင်မှာ in the shade မောင်ထဲမှာ in the dark in bed where the ဆိုးရတဲ့ရာသီဥတုမှာဆက်လိုက်ပြန်ဒီလိုလေးတွေပေါ့နော် in ကိုသုံးကြတာပေါ့နော်ဆိုတော့မိုးတို့နေတို့ရိတ်တို့အမောင်တို့နော်ရာသီဥတုတို့ဆက်လိုက်အသုံးလေးတွေမှာ in လေးတွေကိုနေရာတကျသုံးပုံသုံးလေးတွေကိုဥပမာလေးတွေနဲ့ကြည့်ရမယ်ဆိုရင်နော်ဒီကြောင်းအစားတွေ့ပါတယ် we sat in the shade တို့အရေးထဲမှာထိုင်တယ် it was too hot to sit in the sun နေရာမှာမထိုင်နိုင်တော့အောင်ကိုပူနေလို့ပါပဲ in the shade in the sun နော်ဒီကြောင်းထဲမှာတခါလဲတွေ့ပြီးတွေ့ရတယ်နောက်တစ်ကြောင်းတွေ့ပါတယ် don't go out in the rain ဝေးတယ်ကိုဝေးတယ်မှာအပြစ်မထွက်ပါနဲ့ကွာ wait until it stops မိုးစတဲ့အထိစောင့်လိုက်ပါစာရေးတဲ့အခါမှာ write ပေါ့နော်စာရေးတဲ့အခါမှာသုံးတဲ့အခါမှာ in ink နော်မင်းနဲ့ရေးတယ် in pen ဟောပန်လေးနဲ့ရေးတယ် in pencil ခဲတာလေးနဲ့ရေးတယ်ဆိုတာလေးကိုစာရေးတဲ့အခါမှာသုံးတဲ့အခါမှာဒီလိုလေးသုံးလာတွေ့ရပြန်ပါလေ when you do the exam you're not allowed to write in pen pencil ဒါလိုတွေ့ရတယ်အဲ့တော့မင်းဆံမေပွဲဖြည့်တဲ့အခါမှာဒီ do ဆိုတာလေးကဖြည့်တာပဲပြောတာပါမင်းဆောင်ဝဲဖြည့်တဲ့အခါမှာမင်းကိုခဲတံနဲ့ရေခွက်မပေးဘူးလို့ပြောတာ you're not allowed မင်းကိုခွင့်မပြုဘူး to write in pencil ခဲတံနဲ့ရေခွက်မပြုဘူးထူရတယ်နော်ဒါရုပ်ရည်ရဆိုရင်ဒါ with pencil လို့သုံးကောင်းသုံးပြီးပါနော် in pencil လို့သုံးပါနောက်တစ်ခါစာရေးတာနဲ့ပတ်သက်ပြီးတော့ပဲ in words စကားလုံးနဲ့ဖော်ပြတာကို in words in figures နော်စင်းစရာနဲ့ဖော်ပြတာကို in figures ဆိုတော့လေ in capital letters အခရာကြီးနဲ့ရေးတာတွေကိုလည်း capital letters ဆိုသုံးရပါတယ်ဟုတ်ပါပြီစာရေးတဲ့နေရာမှာပဲဒီသုံးတဲ့အသုံးလေးမှာ in paragraph သတိထားမိလိမ့်မယ် in words in figures in capital letters ဆိုပြီးတော့တွေ့ရပါတယ်ဟော example ရေးကြလို့တွေ့တယ် please write your name in capital letters ကျေးဇူးပြုပြီးတော့မင်းရဲ့နာမည်လေးဘာလဲရေးရမလဲအခရာအကြီးလေးနဲ့ရေးပါဗျာရေးပါကွယ် in capital letters ဆိုသုံးပါတယ် with capital letters ဆိုမသုံးပါဘူးနောက်တစ်ခါတွေ့ပြန်တယ် example လေးက write the story in your own words ဟောစာလမ်းလေးကိုမင်းရေးတဲ့အခါမှာမင်းကိုယ်ပိုင်ဟောဟာတာကိုယ်ပိုင်စာလုံးလေးသုံးပြီးတော့ရေးပါဗျာလို့ပြောတာပါdon't copy somebody else ဆားတယောက်စီကမကူးပါနဲ့ကိုပိုင်ဟောတာလေးတွေကိုပိုင်စလုံးလေးတွေနဲ့သုံးပါလို့ပြောချင်တဲ့သဘောပါပဲဒီမှာ in your own words ဆိုပြောပါတယ်ဟော back to be နဲ့ in love နဲ့ for နဲ့ in love နဲ့နောက်က with somebody နဲ့ပါလေ in love ဆိုတာတွေ့ပါတယ်မေတ္တာတက်ဝင်ချစ်ခင်သွားတယ်ကြိုက်သွားတယ်ပေါ့ကွာပြောရရင်တော့မြစ်တာတက်ဝင်ချစ်ခွင်သွားတယ်ဆိုလို့ရှိရင်လည်း be in love for in love သုံးရပါတယ်ဒီ in လေးရဲ့အသုံးလေးပါဒီစာလေးမျက်နှာမှာတော့ in အကြောင်းလေးတွေ့ရပါတယ်ဟုတ်ကဲ့အဲ့တော့ they very happy together သူတို့တိတ်ပြီးတော့ပြောနေရတယ် they in love သူတို့တယောက်ကိုတယောက်ချစ်ခင်နှစ်သက်ကြလို့ပါဟောတကား in my opinion ငါအယူဆမှာငါအတွေးခေါ်မှာမှာတော့ရမှာပေါ့เนาะ opinion ကတော့ idea ကိုပြောတာ ਉ အဲ့တော့ in လေးသုံးတာတွေ့ရပြန်ပါတယ်ဥပမာလေးကြည့်ပါဦး
In my opinion, the movie wasn't very good. ကျွန်တော်ယူဆကျွန်တော်အတွေးခေါ်နဲ့ပြောရမယ်ဆိုရင်တော့လူရှင်သားကတဲမကောင်းလာဘူးဗျာ။ဟုတ်ပါပြီ။နောက်ဆက်မလာတစ်ခုကိုကြည့်ကြအောင်။ဒီကတော့အင်မဟုတ်တော့ဘူး။အောင်အကြောင်းလေးပဲကိုရောက်လာပြီ။အော် TV ကိုသုံးတဲ့အသုံးလေး Radio ကိုသုံးတဲ့အသုံးလေးကြည့်ပါ။ On TV on tv ဆိုတာ on television ပါပဲ။ဟော radio မှာဆိုရင်တော့ on the radio ထူကြပါတယ်။ on ကဒီ tv နဲ့သုံးလို့ရှိရင်ဒါမပါပါဘူးဗျာ။ radio နဲ့သုံးလို့ရှိရင်ဒါထည့်ရပါတယ်။ radio မှာ tv မှာလို့ပဲပြောတာပါ။ radio မှာ tv မှာလို့ပြောတဲ့အသုံးလေးဖြစ်ပါတယ်။ဟုတ်ပြီကြည့်အောင်။ Brahma is a very ကြောင်းက I didn't watch the news on television but I heard it on the radio.တရင်ကိုငါ TV မှာမကြည့်ခဲ့ရဘူး။ဒါပေမဲ့ငါ radio မှာကြားခဲ့ရတယ်။ဒါဆိုရင် television မှာ radio မှာလို့ပြောတဲ့အခါမှာဒီမှာဆိုတာလေးရပါလေ။ on ပါပဲ။ on the phone phone မှာဆိုရင် on the phone လို့သုံးပါလေ။သုံးမြန်ပါလေ။ဟုတ်ပါပြီ။ဥပမာလေးကိုချက်ကြည့်အောင်။ I've never met her.But I've spoken to her on the phone a few times. David, I've never met her. Nga thuma ko takha ma ma twi bu. But by me, I've spoken, pyo bu de, to her thuma na takha pyo bu de, on the phone, on the phone. Phone ma pyo bu de, a few times. No, a chain de, no, a le ngay po, no, a le ngay chain po, pyo bu de. Come on, ho ba bi, don le ya, on the phone, so ya don le yo twi le ya ba de.နော် web tv နဲ့ on strike ဆိုတာရှိနေတယ် go on strike ဆိုတာရှိနေတယ်ဒါကတော့သပိတ်မှောက်တာကိုပြောတာပါဆန့်ကျင်တာပါမိမိဆန္ဒတွေကိုဖော်ထုတ်တာပါခင်ဗျာသပိတ်မှောက်တယ်လို့ပဲပြောကြပါစို့ example တွေကြောင်းတွေ့ပါတယ် there are no trains today ဒီနေ့ရထားမရှိပါဘူး the drivers are on strike ဂျရမောင်းနဲ့နော်ဂျရမောင်းနဲ့သူတွေကိုပြောတာပါ driver ဆိုတာကားမောင်းသူမဟုတ်ပါဘူးကျွန်မောင်းသူတွေတပိတ်မှောင်နေကြတယ်လို့ပြောတာပါ on strike လို့သုံးတယ်နော် on strike are on strike ဆိုတာ verb to be နဲ့ on strike နဲ့ဖွဲ့စည်းပုံပါပဲအဲ့တော့ verb to be နဲ့ on a diet go on a diet ဆိုတာအစားအစာကိုချိန်ဆပြီးတော့စားတောက်နေတာကိုပြောချင်တာပါ diet ဆိုတာအားလုံးသိပါတယ်အဟာရကိုပြောချင်တာပါနော်အဟာရကိုဘုံဘောလို့အော်စားတာမဟုတ်ပါဘူးကိုယ်ကြံပါရင်လည်းကိုယ်အနေထားနဲ့ချိန်ဆစားတာမျိုးကို have to be နဲ့ on diet သုံးရင်သုံးမသုံးလို့ရှိရင် go နဲ့ on diet သုံးရပါတယ်ဟုတ်ပြီနော်ဒီ on အသုံးလေးရလဲထူစားပါတယ်ကြည့်အောင် example လေး I've put on a lot of weight ငါကိုယ်လေးရင်နေအများကြီးတိုးလာတယ် I have to go on a diet အဲငါစားတော့ short စားအောင်မှာအစားတော့ချိန်စားအောင်မှာအစားတော့ထိန်စားအောင်မှာဒီလိုလေးပြောပါလေ go on diet go on diet နော်လို့သုံးသွားပါလေနောက် kebab to be နဲ့ on fire ဆိုတာလေးချက်ကြည့်အောင်နော် on fire ဆိုတာကမီးလောင်နေတာကိုပြောတာပါအဲ look at ဒီနောက်ရောက်နေတယ် look at အမှန်တော့ဒီရှေ့မှာရှိရမှာပါLook, the car is on fire. လို့သုံးနေတဲ့သဘောပါပဲ. Look, ကြည့်လိုက်စမ်းပါဦး. ကားမီးလောင်နေတယ်ဟာ. That car is on fire. ဟာ, ဟိုကားမီးလောင်နေတယ်ကွာ. ကြည့်လိုက်ပါဦး. Look clear ဒီ that car ရဲ့ရှေ့လမ်းမှာရှိမှာပါခင်ဗျာ. နေရာစရာလေးလိုရနေလို့ပါ. ဟုတ်ပြီ. မီးလောင်လာကော on fire သုံးသွားပါလေ. On the whole ဆိုတာ in general လို့သဘောချင်းတော့တူတယ်လို့ဆိုပါတယ် in general ဆိုတာလေးကရေဦးရသဘောလေးပါ.ဒီလိုရအားဖြင့်လို့ပြောတာပါ on the whole equal in general ပါ။အဲအသုံးလေးကိုချက်ကြည့်အောင် example လေးလာပါပြီ။ Sometimes တခါတခါမှာ I have problems at work. လုပ်ငန်းခွင်မှာငါပြဿနာတချို့ရှိတယ်။ But on the whole ဒါပေမဲ့ဒီလိုရအားဖြင့်တော့ I enjoy my job. ငါအလုပ်ကိုငါပြောပါတယ်။ငါအလုပ်ကိုငါနှစ်ချိုက်ပါတယ်လို့ပြောတာပါ on the whole ဆိုလို့ရကတော့ပြောတယ်in general ပါပဲယူရအဖြစ်တော့ငါအလုပ်ကငါပြောပါတယ်။ဟာအသုံးလေးတွေကတော့တစ်ခုပြီးတစ်ခု example လေးနဲ့တွေ့ပြီးတော့ဖော်ပြပေးထားတယ်။
on purpose လို့ပြောပါတယ် on purpose ဆိုတာလေက intentionally လို့အဓိပ္ပာယ်ဆောင်းပါတယ်ရည်ရွယ်ချက်ရှိရှိပေါ့နော်ရည်ရွယ်ရှိရှိလုပ်တာကို on purpose လို့ပြောပါတယ်တနည်းပြောလို့ရှိရင်မြန်မာစကားနဲ့ပြောရင်တော့တမင်သက်သက်ပေါ့နော်ဒီလိုပြောတာပေါ့နော်ရည်ရွယ်ချက်ရှိရှိဆိုတာတော့စကားအလှအောင်ပြောတာပါတမင်သက်သက်ပေါ့နော်ဟုတ်ပါပြီ example လေးကြည့်ပါအောင် I'm sorry စင်ကော I did not mean to annoy you မမင်းကိုစိတ်အနှောက်အယှက်ပေးဖို့ရည်ရွယ်တာမဟုတ်ပါဘူး I didn't do it on purpose အော်ငါဒီဟာလေးကိုရည်ရည်ရှိရှိနဲ့လုပ်ခဲ့တာမဟုတ်ဘူးလို့ပြောတာပါနော်ကျွန်ပြောရရင်စိတ်မကောင်းဘူးမမင်းကိုစိတ်အနှောက်အယှက်ပေးဖို့ရည်ရွယ်တာမဟုတ်ဘူးအော်ငါဒါလေးကိုတမင်တကာလုပ်တာမဟုတ်ပါဘူးကွာတမင်သက်သက်လို့လားမဟုတ်ပါဘူးကွာလို့ဆိုတာပါဟုတ်ပါပြီနောက်စာမျက်နှာတစ်ခုဆက်လက်ပြီးတော့လေ့လာကြည့်မယ်ဒီခါတော့ on holiday on a trip ဆိုတဲ့အသုံးလေးတွေပါ on အသုံးလေးတွေကိုကြည့်ပါဦးအားလည်းရမှာ on a trip ကခီးစဉ်တစ်ခုမှာလို့ပြောတာပါဟုတ်ပြီဒီလိုသုံးပါကျွန်တော်တို့ပြောကြတယ်ပေါ့နော် visa be on holiday go on holiday be on business go on business be on a trip go on a trip be on a tour go on a tour be on a cruise go on a cruise be go နဲ့ be နဲ့ go နဲ့ရတော့သူကတလှည့်စီပေါ့နော်အဲ့ဒါလိုသုံးလို့ရတယ်ဒီပြေကတော့အတူတူပဲဆောင်းလိုက်မှာနော်အားလည်းရမှာဆိုရင် on holiday လုပ်ငန်းခွင်မှာဆိုရင် on businessခီးစဉ်တစ်ခုမှာဆိုရင် on a trip နော်နောက်တစ်ခုကလည်း on a tour ကလည်းခီးစဉ်မှာပါပဲ on a cruise ဆိုတာကတော့ဒီရောင်းခီးတွေပါတွေကိုပြောချင်တာဖြစ်ပါတယ်ဟုတ်ပါပြီ example ကြောင်းစတွေ့ပါတယ် I'm going on holiday next week နောက်ပတ်ဆိုရင်ငါအားလည်းရတော့မယ်လို့ပြောချင်တာပါဒုတိယကြောင်းမှာ Emma's always on business at the moment Emma တယောက်တော့တော်တော့လေတော်တော့အချိန်မှာเนาะယခုအချိန်မှာပေါ့เนาะအလုပ်ရှုပ်နေတယ်အလုပ်များနေတယ်လုပ်ငန်းခွင်မှာရှိနေတယ်လို့ပြောချင်တာပါ။အော်လုပ်ငန်းခွင်မှာသူလုပ်ငန်းခီးလုပ်ငန်းခွင်မှာလုပ်ငန်းခွင်ခီးစဉ်တစ်ခုသူသွားနေတယ်ပေါ့เนาะလုပ်ငန်းတစ်ခုနဲ့ခီးသွားနေတယ်အမဆိုရီလို့တော့ပြောချင်ဖြစ်ပါတယ်။ဒါအဝေးစာလေးပါတယ်ခီးသွားတာကိုပြောချင်တာပေါ့เนาะ One day I'd like to go on a world tour.တနေ့ကြရင်တော့ကျွန်တော်ကဘာကြီးကိုပတ်ပြီးတော့ခရီးသွားခြင်းတယ်လို့ပြောချင်တာ I like ဆိုတာ I want ပါပဲဟုတ်ပါပြီနောက်တစ်ခါအချင်းချင်းတစ်ခုပေါ်လာတယ် You can also say နင်ပြောနိုင်တယ် Go to a place for a holiday လို့လည်းပြောနိုင်တယ် Go to a place for my holiday ဆိုပြီးတော့လည်းအများကြီးတယ်လည်းသုံးလို့ရတာရှိတယ်ဟောနေရာတစ်ခုကိုအလိုက်ရသွားတယ်ပေါ့နော်ဟောဒီဒီခါမှာတူလေးကိုသုံးသွားတာတွေ့ရတယ် Steve has gone to France for a holiday Steve ရောက်အလိုက်ရပြင်သစ်ကိုသွားပြီလို့ဆိုချင်တာပါနော် go to ပါ go to ရယ် France ဆိုတာ go to a place ပါပဲ France ဆိုတာတိုင်းပြည်ကိုပြောတာဆိုတော့နေရာတစ်ခုကိုပြောတာပါပဲပုံလေးတွေကမှပေါ်လာတယ်ပုံလေးမှာပါရေးထားတယ်ဖတ်ကြည့်မယ်နော်We are now flying at a speed of 800 kilometers an hour and at an altitude of 9,000 meters. လင်းစီးနေတဲ့ခီးစဉ်တစ်ခုမှာဒီစကားလေးကိုပြောသွားတာဖြစ်တယ်။တို့ရီတဲ့အခုဟာတနာယီကိုကီလိုမီတာ800နှုန်းနဲ့ပြန်တန်းနေတယ်ပြီးရင်ဟာတို့ရီဟာအမြင့်ဟာ altitude ဆိုရင်မျက်နှာပြင်အထက်အမြင့်ကိုပြောချင်တာဖြစ်ပါတယ်ကီလိုမီတာ900အကွာမှာရှိနေတယ်လို့ဟောလင်းပေါ်မှာဒီစကားလေးကိုပြောတာတွေ့ရပါတယ်အဲဒါလေးကိုသုံးတဲ့သုံးလေးတွေတစ်ချက်ကြည့်မယ် at ဆိုတာလေးပါလာမှာပေါ့နော်ဟုတ်ပြီ at ဆိုတာလေး at the age of etc at the age of ဟောအဲအသက်မှာပေါ့နော် at the age of 15ဆိုရင်15နှစ်မှာပေါ့နော်ဟောပါပြီဒီလိုလေးသုံးပါတယ် we say at the age of 16at 120 miles an hour at 100 degree ဆက်လက်ဖြင့်အသုံးလေးတွေရှိပါတယ်ဒီမှာ at အသုံးလေးတွေကိုเนาะညွှန်းဆိုခြင်းဖြစ်ပါတယ်အသက်16နှစ်မှာတနာယူမိုင်120နှုန်းနဲ့
ဘူဂျိန်းတရားဒီဂရီမှာစသဖြင့်သုံးမဲ့အသုံးလေးပါဥပမာလေးတင်တဲ့ကြည့်အောင် Tracy left school at 16ဒီတယောက်တစ်ချောင်းနဲ့မှာကြောင်းထွက်သွားတယ်เนาะဒီလိုလေးမသုံးနိုင်ဘူးဆိုရင်တော့ Tracy left school at the age of 16လို့လည်းသုံးလို့ရပါတယ်เนาะ at 16 at the age of 16ကျတာသုံးပါเนาะအော်ကြောင်မှာ the train was traveling at 120 miles an hour and hour သတနာယူတနာယူအမှန်129နဲ့ယထာဟာပြေးသွားနေတယ်လို့ဆိုလိုချင်တဲ့ပေါ်ဖြစ်ပါတယ် water boils at 100 degrees celsius ရေသည်တဲ့100 degree celsius မှာစူပါတယ်မပြောင်းကြည့်မယ်ဆိုရင် at 16 at the age of 16 at ကအသုံးလေးတွေပါ now at 120 miles an hour တနာယူကိုမိုင်120ဟောရေဆူတော်ကိုပြောမယ်ဆိုရင် at 100 degree celsius ဆရတဲ့အသုံးလေးတွေတွေ့ရပါတယ်အဲ့သင်ခန်းစာလေးကတော့ in တို့ on တို့เนาะ at တို့ရဲ့အသုံးပုံသုံးလေးတွေကိုပြောချင်တာဖြစ်ပါတယ်ဟုတ်ပါပြီရှင်းလင်းချက်များကတော့ဒီနေရာမှာနားပါပြီအားလုံးအဆင်ပြေကြမယ်မျှော်လင့်ပါတယ်ကျေးဇူးတင်ပါတယ်ဘိုင်ဘိုင်